ိုင်ငံကျောင်းနဲ့ဆယ်လီကိုတက်ညှိတာတွေကိုပြပြတတတုံ့ပြန်လိုက်တဲ့ယေလီမယေလီမဆိုတာကတော့အခုလက်ရှိမှာမော်ဝင်းကဆိုင်ကွဲများစွာပိုင်ရှင်ဆိုတာအကုန်လုံးသိပြီးဖြစ်မဲ့ထင်ပါတယ်နော်အရင်ကဇက်ဖို့တယောက်ဖြစ်တာတော့ဖျက်လျှောက်ခန်းများစွာကိုကြောဖြတ်ပြီးမှရခဲ့တာပါလွယ်လွယ်လေးပဲအရာမှမရခဲ့တော့အရာရတမှုထမ်းရတာပေါ့အခုနောက်ပိုင်း follower လေးများပြီးမတောက်တခေါက်ဆယ်လီလေးတွေနဲ့အနှိုင်းရှင်ခံရတာနဲ့ပတ်သက်ပြီးအတော်လေးစိတ်တူနေခဲ့ပါတယ်အရင်ကရုပ်ရှင်မှာပေါ်ဝင်မှုဆိုရင်အတော်လေးကိုကြိုးစားရတယ်ပြိသက်လူတိအောင်အတော်လေးရုန်းကန်ခဲ့ရတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ပုံစံအမျိုးမျိုးနဲ့ follower တွေရှာကြတယ်အဲ့ဒီကနေ sell တွေဖြစ်လာခဲ့တယ်ဒါပေမဲ့ဒီလို follower လေးများရုံ sell ဖြစ်ုံနဲ့ကနိုင်ငံကျော်တယောက်ကိုရှင်ဖို့ဘလို့မှတမ်းမတူပါဘူးတမ်းမတူတာကိုညှိနေတဲ့အပေါ်မှာလေးပြပြတတတပြောခဲ့ပါတယ်အခုနောက်ပိုင်း media တွေရဲ့အလုပ်စုံမှုအကောင်နာကြောင့်ပေါ်ပင် sell တွေများလာခဲ့ပါတယ်ဒီလိုများလာတာနဲ့ပတ်သက်ပြီးတစ်ချိန်ကအနုပညာလမ်းကြောင်းပေါ်ရောက်ဖို့ရုန်းကန်ကြိုးစားခဲ့ရတဲ့ဇက်ဖို့တယောက်ဆောင်လေးနိုင်ငံကျော်ဇက်ဖို့တွေအနေနဲ့အတော်လေးနေရာပြောက်ခဲ့လိုတော်တော်လေးခန်းစားရစေပါတယ်။အရင်ကပြိတ္တတွေကြားနံပါတ်တလုံးရဖို့ဆိုတာအတော်လေးကိုခက်ခဲတယ်။ဒါရိုက်တာရဲ့စူရာဆဲတာခံရပြီးစူးစမ်းရတယ်။တချို့ဆိုမင်းသမီးကြီးတွေကနှိမ်ခံပြောခံရပြီးမှဇက်ဖို့တရားအနေနဲ့ပြိတ္တတွေကြားနံပါတ်တလုံးအရယူခံရပါတယ်။မီဒီယာတွေလည်းဒီလောက်ခင်မထသေးလို့ဆိုရှယ်ဆိုတာလည်းမတွင်ကျဲသေးတော့အဆက်ဆက်အရရအတော်လေးကိုစူးစမ်းခဲ့ရပါတယ်။ဒီလိုစူးစမ်းခဲ့ရတဲ့လူတွေကိုအခုချိန်မှာပေါမွားဆယ်လီလေးတွေနဲ့တန်းတူညှိပြီးပြောဆိုနေကြတာတွေကိုခန်းစားနေရတဲ့နိုင်ငံကျော်ဇက်ဖို့တွေအနေနဲ့အတော်လေးခံရခဲ့ပါတယ်။ဒီကိစ္စကိုအရင်ကလဲခရစ်စတီနာကမီဒီယာနဲ့တကွပြောပူပါတယ်ဒီလိုပြောလို့တချို့ကလဲသူတို့ရဲ့စူးစမ်းမှုခန်းစားမှုကိုနားမလည်ပဲဝေဖန်မှုတွေခံခဲ့ရပါတယ်အခုမှလူဖြစ်လာတဲ့လူတချို့ကလဲနင်တို့ကဘာလဲဘယ်သူလဲသိတာမသိဘူးဘာတွေပြောနေတာလဲဆိုတော့ဝေဖန်တိုက်ခိုက်မှုတွေကိုလဲခံခဲ့ရပါတယ်အရင်ကဒီလိုပြောတာတွေကိုတော်တော်များများသီးခံခဲ့ပေးမယ်အခုအချိန်မှာတော့လိုအပ်တာချက်ပိုလွန်လာကြအောင်ဇက်ဖို့တယောက်ဆောင်ယဲလီမားကပါပြောလာခဲ့ပါတယ်ယဲလီမားတို့ဆိုရင်အရင်ကပုံစံမျိုးစုံဘဝမျိုးစုံနဲ့စကားတွေမှာတယောက်ဆောင်ပြီးပြည်သူတွေရဲ့လက်ခံမှုကိုရယူခဲ့ပါတယ်အဲဒီကနေတစဉ်နိုင်ငံကျော်ဆိုတဲ့အရာတခုကိုကိုအောက်ခြေကနေတက်လာတာကြောင့်တန်းညိလာတာမျိုးဆိုရင်တော်တော်လေးကိုခံမြင်ပါတယ်။အခုမှဘဲကတက်လာမှမသိဟိုလူကိုစဲဒီလူနဲ့ပွဲဖြစ်အဲ့ဒါကိုဘာအမှုပညာရှင်ဆိုပြီးခေါင်းစင်ပေးပါလေ။အမှုပညာနဲ့ပတ်သက်ပြီးတော့ရောဘာတွေလုတ်ပေးထားတာရှိလဲ။သူတို့တက်လာတာကိုအဖြစ်ပြောတာမဟုတ်သလိုတက်ခိုက်တာလည်းမဟုတ်ပါဘူး။ဒါပေမဲ့အမှုပညာရှင်ဆိုတဲ့ခေါင်းစင်နဲ့စူးစမ်းခဲ့ရတဲ့လူတွေနဲ့တန်းညိတာကိုတော့မကြိုက်ဘူးဆိုပြီးပြပြတသားပြောခဲ့ပါတယ်။အနုပညာလောကရောက်ဖို့ဖြတ်ကျော်ခင်ရတဲ့အတားအစီတွေနေရာတနေရာရောက်ဖို့ဖြတ်တန်းခင်ရတဲ့အလူချင်းအတူတူအပြောခံရရင်ကြောင့်ဒါဟာအနုပညာသမားချင်းမို့နားလည်လို့ရတယ်လက်ခံနိုင်တယ်လို့ပြောပြခဲ့ပါတယ်အခုချိန်မှာတော့မော်ဝင်းကဆိုင်ခွဲတွေဖွင့်ထားသလိုရိုက်ကူးရေးတွေလာငှားရင်လည်းရိုက်ဖြစ်ပါတယ်ချစ်တဲ့ပရိသတ်တွေအတွက်ပဲစူးစမ်းနေပါတယ်လို့ပြောပြခဲ့ပါတယ်ပရိသတ်တို့တဲမှာလေအနုပညာကိုတံမိုးထားတဲ့သူတွေပါလာရင်တော့ဒီလိုတွေပြောနေတာနဲ့ပတ်သက်ပြီးကိုယ်တိုင်ခံစားနေရတယ်လို့ဖြစ်မယ်လို့ထင်ပါတယ်ကိုချစ်တဲ့အနုပညာရှင်တွေဘက်မှာအကောင်းဆုံးရည်တည်ပေးသွားမယ်လို့ထင်ပါတယ်ရှင်ဟုတ်ကဲ့ပါဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်